သူနဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ဒဘွားဘဒုကနာနာဖခဲလက်တဲ့တာဂီလဘဂဒီတညာသူခဲနေမိဝဲခဲနေသူကရဲ့တတ်တူကဲထော့တလာတော့ဘူးဘေယောသူတီကလာပါဟုဘသူရဲ့ခေါ်ဖာလခဲနေကညောဒကလစဖိုကရသူကရဲ့ဟကဝဘူးနေလာစက်တဘတလာတော့ဘူးဘေယောသူတခုကဆပ်ပဂျီအက်ဖ်တော့ဟကဝကညောဒကလတတ်ထုပလက်သူမှုတော့ခဲနေလျာဘဆတတ်တူကဲထော့ဝဲအဘလော့တကရဘလက်တော့ဖနေပယောသူတီယကလာပခုဝဲသူရခုတဖာကင်းနိခဲနီမူတရတကဆောတူတော့ပပလာဝဲသူတင်ညာပနီလလာစက်တဘသတ်သတ်တီလတတ်စီနီနိခိခကိပတာဒီကေရောဝဲတကရခိစီခွိဘလတော့ဖနေပယောသူတီဝဲခွိစီခိကပတ်တော့ခုစီလွေကနီလမေမေခဲနဲလေတကပနိပိုင်းလောက်ခွေတာတမှုလတိကော့တော့ပကလူကတကတော့ပတ်တော့ဝဲစီတကကင်းနိမူတရတကဆောလီတာပပလာဘူးပပလာဝဲနီလလနဲ့မညာပယောသူတီတဖာကလာပခုဝဲသူရခုခိကသူခုပိုခီရတော့မေမေအဘဒိုရဖာကလနိပခုဝဲသူရခုတကသူရခုခီခီရတော့တမဟောင်ကဝဲသူမဆိုးရအတော်လေးလွီခုလအတော်စတာတာအောက်လိုခလိမလတာရဖာဆိုသူဟောင်ကဝဲဆဘိုကိနိလီတာပဖလာပူပဖလာဝဲနိလဒီနေ့အတော့ပီယောစီတော့ BGF ခါလောက်လိုဖာဒိုလူစီတပလဆူဒူတဝကမ္နတာပီယောမအလောက်လေတော့ကဘယူဟက်ခါလောက်လိုဖာဒိုအိုဝဲယေဖလတ်တော့ပီယောစီတော့ BGF ခါတိကွေတလာအခုတဝဖို့ဆဖုံငိုသနီလူစီစကောကင်းနိခဲနီမူတရတာကဆောစီဝဲနီလဒီနေ့အတော့ BGF တဝတလူသူရေလောအောဆောလာတာဖဲဘူးတော့ကဆာဝါဒုကလလအဟိကလတာဘီတာဘီဒဖာမဆူဝဲလောက်ကဝဖို့တဖာလကကလနဲ့အဝဲသေးလဖွေပိုပလောအကလတကထောသောမိတကလဘာနိတပလက်လက်သောဖို့တဖာလတလောနောတတလဘာတော့ကလဖီအောမအော်ဒါဝါစကကတော်ဝဲခိခိအကင်းနိပလဘူကြီးခတ်တီတာကဆောစီဘာခဲနီမူတရတာကဆောနီလကတော့ခဲလက်ခဲနီယူသူကရဲ့ကမမကတက်တီမယ်ဝေဟော့ကဝါရဖာဘူးနိတတ်တွေကဲထော့ဝဲအာကတက်တော့ဟော့ကဝါဖဲနေအပူတဖာပယောသူခော့ကလစ်သူရဲခလာယာရစီခွီခော့ကလစ်သူရဲခမာယာဆလွီတခမာယာလွီဆလွီခမာယာလွီဝါနွီသူရဲတဖာဟူကေဝဲကာဒီဘာမင်ညာသူခော့ကော့ဆာဘီဂျီအက်ဖ်သူခော့မလာကြိုက်တော့ခော့ရိုမဲတော့ဝါတော့သူရဲတော့တော့ဝါတဲလွီသူရဲတဖာစစ်ကောဟူကေဝဲအကင်းနိတညာဘလော်ဟော့ကဝါကြီးခော့ထီတာကဆော့အိုနီလော